Hello, welcome back. Okay, today I'm going to help you learn one of the speaking pattern. There is nothing. Okay, ဒီနေ့ကတော့ there is nothing plus sentence ပေါ့နော်အဲ့ဒီ speaking pattern လေးကိုပြောပြပါမယ် Okay လေ့ကျင့်ကြည့်အောင် There's nothing ဆိုတာက there is nothing ကိုပြောတာပဲအဲ့တော့အဲ့ဒါရဲ့အဓိပ္ပာယ်က there is nothing သို့မဟုတ် there's nothing ဆိုတာဘာမှမရှိဘူးလို့ပြောချင်တာဘာမှမရှိဘူးဘာလို့မရှိလဲဆိုဒီနောက်ကဝကြကိုဆက်ပြောတာပေါ့နော်အဲ့ဒီဝကြမှာ subject ကဒီ verb တွေထည့်ပေါ့ verb နေရာမှာ can နေထည့်လို့ရတယ်ဘာလို့ can နဲ့ can ထည့်လဲဆိုရင် can နဲ့ can't ကအဓိပ္ပာယ်ကလုံနိုင်တယ်သို့မဟုတ် can't ကပါမလုံနိုင်ဘူးနိုင်တယ်ဆိုတဲ့အဓိပ္ပာယ်ကိုသုံးချင်ထည့်ပေါ့တကယ်လို့မထည့်ချင်ရင်ဆိုလိုချင်တာမသုံးချင်ရင်မထည့်နဲ့ပေါ့တခြား verb ကိုပဲထည့်လို့ရတယ်နော်အဲ့တော့လုံနိုင်တာဘာမှမရှိဘူးเนาะ there's nothing ဆိုတာဘာမှမရှိဘူးနောက်တစ်ခုပြောမယ်ဆိုလို့ရှိရင်အဲ့ဒီ subject ကသို့မဟုတ် sentence ကဘာလဲမလုံနိုင်တာလေဘာမှမရှိဘူးအဲ့တော့လုံနိုင်တာလို့သုံးချင် can လို့သုံးမယ်မလုံနိုင်တာဆိုရင် cannot သို့မဟုတ် can't ကိုသုံးလိုက်ရုံပဲ Okay for example ကြည့်အောင် there's nothing ဘာမှမရှိဘူး he can do there's nothing he cannot do အဓိပ္ပာယ်ရှင်းတယ်เนาะ he can do ဆိုတာ သူလုံနိုင်တာဘာမှမရှိဘူး he cannot do ဆိုတာသူမလုံနိုင်တာဘာမှမရှိဘူးဒါလေးပဲအဲ့တော့ cannot ကိုဒီလိုလေးရေးရနော်ပူရေးရပါတယ်ခွဲပြီးမရေးရဘူးဒါမှမဟုတ်ဒီလိုမျိုးခြုံပြီးရေးလိုက်ရတယ်နော်ဒီနှစ်နည်းပဲသုံးပါတယ်ဒီလိုမျိုးခွဲရေးတာမျိုးတွေလုံးဝမရှိပါဘူး can နဲ့ not နဲ့ခွဲမရေးရပါဘူး There's nothing ဘာမှမရှိပါဘူး I eat on the menu list တော့ဒီလိုပြောချင်တာဒီ menu ထဲမှာကျွန်တော်စားနိုင်တာဘာမှမရှိဘူးစားလို့ရတာဘာမှမရှိဘူးဆိုရင်တော့ဘာလဲဆိုရင် there's nothing I can eat on the menu list ဒီမှာ can လေးထည့်တာကိုသတိထားမိလားဒီနိုင်နာဆိုတာလေးကိုသုံးချင်လို့ထည့်လိုက်တာဒါကိုသုံးချင်ထည့်မသုံးချင်ထည့်ကြမလို့တော့ okay there's nothing ဘာမှမရှိဘူး I can eat ကျွန်တော်စားနိုင်တာစားလို့ရတာ on the menu list ဒီ menu list ထဲမှာပေါ့နော်စားလို့ရတာစားနိုင်တာဘာမှမရှိဘူးစားလို့မရဘူးလို့ပြောချင်တာပဲOkay ဒါလေးအကြောင်းပြချက်ကလေးကိုဘာသာကိုစိတ်ကူးနဲ့ထည့်လို့ရတယ် Okay because of my allergies ဟုတ်ပြီနော် allergies ဆိုတာဘာဖြစ်လဲဆို allergies ဖြစ်လို့ပေါ့နော်အဲ့လိုပြောချင်တာပဲတခုခုတမ်းမတည့်တာတွေရှိလို့တခုမှမတည့်ဘူး There's nothing ဘာမှမရှိပါဘူး I watch on TV these days ဆိုတာဒီနေ့ခေတ်မှာနော် I watch on TV ကျွန်တော် TV ကြည့်ရလို့ပဲရေးထားတယ်အဲ့တော့သူဆိုလိုချင်တာဒီလိုလေးရေးချင်တယ်ဒီနေ့ခေတ် TV တွေမှာကျွန်တော်ကြည့်လို့ရတာငါကြည့်လို့ရတာဘာမှကိုမရှိဘူးတခုမှမကြိုက်တာအောင်ပြောချင်တာပေါ့နော်ကိုယ်နဲ့မတည့်အဆင်မပြေတာပေါ့အဲ့တော့ဒီလိုရေးလိုက်လေ There's nothing I can ကြည့်လို့ရတာဆိုတော့ကြောင့်မို့ I can ကြည့်လို့ရတာဆိုတာကြည့်နိုင်တယ်လို့ပြောတာနော် I can watch on TV these days အဲ့တော့ there's nothing I can watch on TV these days ဒီနေ့ခေတ် TV တွေမှာကြည့်လို့ရတယ်ဆိုတာဘာမှမရှိဘူးလို့ပြောချင်တာအဲ့တော့ TV တွေကြည့်တာတွေကို on လို့သုံးတယ်နော် watch on TV in မဟုတ်ဘူး There's nothing ဘာမှမရှိဘူး she cooks သူမချက်တယ်ပေါ့အဲ့တော့ဒီလိုလေးပြောချင်တယ်သူမပေါ့နော်သူမသူတို့မဟုတ်ချက်နိုင်တာဘာမှမရှိဘူးဘာမှမချက်တတ်ဘူးလို့ပြောချင်တာအဲ့တော့ချက်နိုင်တာဆိုတော့ကျင်းဒီခံထည့်ရမယ် not ထည့်ကြမလို့တော့ဘူးเนาะ cannot မဟုတ်ဘူး cannot လား can လားစဉ်းစားကြည့်လိုက်ထည့်ရမလားမထည့်ရအောင်အဲ့တော့ there's nothing she can cook there's nothing she can cook သူမ cook လုပ်နိုင်တာဘာမှမရှိဘူးနောက်တစ်ခုက there's nothing ဘာမှမရှိဘူး the police identify okay police ဆိုတာရဲတွေပေါ့နော်ရဲအများကိုလည်း s ထည့်ကြမလို့ပဲနဲ့ဒီတိုင်း police လို့ပဲသုံးရတယ် the police ရဲတွေက identify ဆိုတာကဘာလဲဆိုအတည်ပြုတာပေါ့နော်စစ်ဆေးပြီးအတည်ပြုတာအဲ့တော့မြန်မာလိုဒီလိုပြောချင်တယ်ရဲတွေအတည်ပြုနိုင်တာဘာတစ်ခုမှမရှိဘူးအဲ့တော့ဘာတစ်ခုမှမရှိဘူးဆိုတာ there's nothing အတည်ပြုနိုင်တာ okay နိုင်တယ်ဆိုတဲ့အချင်းတွေခံထည့်မယ် can verb 1ပေါ့အဲ့တော့ there's nothing the police can identify there's nothing the police can identify okay police တွေ can identify လုပ်နိုင်တာဘာမှမရှိဘူးရဲတွေအတည်ပြုနိုင်တာဘာတစ်ခုမှမရှိသေးဘူးလို့ပြောချင်တာเนาะမရှိဘူးပေါ့ There's nothing ဘာမှမရှိဘူး you harm
harm ဆိုတာဘာနဲ့တူလဲဆိုရင် dangerous နဲ့တွားတူတာပေါ့နော်အဲ့ဒါဒီလိုဆိုလို့မင်းတို့အန္တရာယ်ရှိနိုင်တာဘာမှမရှိဘူးဘယ်နေရာမှာဆိုသွားလို့ရတယ်မင်းတို့အန္တရာယ်မဖြစ်နိုင်ဘူးပေါ့နော်အဲ့တော့ဘာလဲအန္တရာယ်ရှိနိုင်တာဆိုတဲ့ကြောင့်မို့နော်ရှိတတ်တာရှိနိုင်တာဆိုတော့ can ထည့်ပေးရမယ်အဲ့တော့ there's nothing you can harm မင်း harm ဖြစ်နိုင်တာပေါ့နော် harm ပေါ့မင်းတို့အန္တရာယ်ရှိနိုင်တာဘာမှမရှိပါဘူး okay you can go အဲ့လိုပြောချင်တာ you can go anywhere you like နော်မင်းကြိုက်တဲ့နေရာကိုမဆိုသွားလို့ရတယ်နော်ဘာကြောင့်လဲ there's nothing you can harm ဆိုမင်းကို harm လုပ်နိုင်တာဘာမှမရှိဘူးနော်ဒါမှမဟုတ်ရင်ဒီလိုပြောချင်ရောဒီနေရာမှာ negative ထည့်ချင်လည်းရတယ်လေဆိုလိုချင်တာမင်းအတွက်အန္တရာယ်မရှိတဲ့နေရာကိုမရှိဥမာကလေးတွေကိုပြောတဲ့အခါမှာဘယ်နေရာမှာကိုယ်ကမလွတ်ချင်ဘူးဘယ်နေရာမှာဆိုအန္တရာယ်ရှိမယ်လို့ထင်နေတယ်ယူဆနေအဲကြောင့်မလို့မင်းအတွက်အန္တရာယ်မရှိနိုင်တဲ့နေရာမရှိဘူးအကုန်အန္တရာယ်ရှိနေနိုင်တယ်လို့ပြောချင်လည်းရတယ်နော်အဲ့တော့ there's nothing you cannot harm သို့မဟုတ် you can't harm မင်းတို့အန္တရာယ်မရှိနိုင်တဲ့နေရာကိုမရှိတာစိတ်ကိုမချတာဒါကိုယ့်ရဲ့သုံးချင်တဲ့သုံးပုံမူတည်တာပေါ့ there's nothing ဘာမှမရှိဘူး she helps her children she helps her children သူမရဲ့ကလေးတွေကိုသူမကူညီတယ်ပေါ့နော်အကူညီဒီလိုပြောချင်တယ်သူမကလေးတွေအတွက်သူမမကူညီနိုင်တာသို့မလုပ်ပေးနိုင်တာဘာမှမရှိဘူးအဲ့တော့စဉ်းစားကြည့်တော့မလုပ်နိုင်တာမကူနိုင်တာဆိုကြောင့်မလို့နိုင်တာတော့ဟုတ်တယ်မနိုင်တာဖြစ်တဲ့ကြောင့်မလို့ cannot နော်အဲ့တော့ there's nothing she cannot help her children သို့မဟုတ် she can't help her children သူမရဲ့ကလေးတွေကိုသူမကူညီနိုင်တာနော်မလုပ်ပေးနိုင်တာမရှိပါဘူးအကုန်လုပ်ပေးနိုင်တယ်လို့ပြောချင်တာ okay there's nothing she can't help her children သူမကလေးတွေအတွက်သူမမလုပ်နိုင်တာမကူနိုင်တာဘာမှမရှိပါဘူး right နော်အဲ့တော့ cannot ကိုထည့်တာပိုကောင်းပါတယ်ဒီမှာ can ထည့်မယ်ဆိုရင်ရောကိုယ့်အဓိပ္ပာယ်ကြိုက်ရင်တော့သုံးပေါ့နော်သူမကလေးတွေကိုကူညီနိုင်တာဘာမှမရှိဘူးဆိုတော့ရတယ်ဘာကြောင့်လဲဆိုရင်ဒီမှာအခက်အခဲတစ်ခုကြောင့်သူမကဘာလဲအဝေးမှာရှောင်နေတာဖြစ်ဖြစ်နော်တစ်ခုကြောင့်ဘာလဲဆိုမတက်နိုင်တာမျိုးတွေပါသုံးလို့ရတယ် there's nothing she can help her children သူမရဲ့ကလေးတွေကိုကူညီနိုင်တာတစ်ခုမှမရှိဘူး there's nothing ဘာမှမရှိဘူး right we accomplishတာတခုခုကိုပါ complete ဖြစ်အောင်နော်ပြည့်စုံအောင်မြင်အောင်လုပ်တာပေါ့အဲ့တော့ကျွန်တော်တို့ဖြစ်မြောက်အောင်မလုပ်နိုင်တာမရှိဘူးဒီမှာကြည့်ပါဖြစ်မြောက်ဆဲဆိုတာကဘာလဲဆို accomplish okay မလုပ်နိုင်တာဆိုတော့ကြောင့်မလို့ can လား cannot လား okay there's nothing we cannot accomplish there's nothing we cannot accomplish ကျွန်တော်တို့ accomplish မလုပ်နိုင်တာဘာမှမရှိဘူးနော် cannot တဲ့ can တဲ့ရောရတာပဲတရားကိုအပြစ်ပြောနေတာ there's nothing you can accomplish မင်း accomplish လုပ်နိုင်တာတခုမှမရှိဘူးတောက်သုံးလို့မကြောက်ဘူးပြောချင်တာနော်ပြောရင်ရတယ်နော် there's nothing you can accomplish ဒါမျိုးသုံးနေလဲသုံးလို့ရတယ်ကိုယ့်ရဲ့ဘာလဲဆိုရင် idea နဲ့ words စကားလုံးတွေပေါ်မူတည်တာပေါ့ဘယ်လိုပြောချင်တာလဲ there's nothing ဘာမှမရှိဘူး my dog smell ငါခွေးလေးက smell ကဘာလို့လဲဆိုအနံ့ခံတာအဲ့တော့ကျွန်တော်ခွေးအနံ့မခံတတ်တာသူမခံနိုင်တာဘာမှမရှိဘူးအားလုံးကိုသူအနံ့ခံနိုင်တယ်ဆိုတင်တာအဲ့တော့အနံ့မခံနိုင်တယ်ဆိုတော့ cannot okay my dog cannot smell ပေါ့အဲ့တော့ကိုအပြည့်စုံပြောမယ်ဆိုရင် there's nothing my dog cannot smell there's nothing my dog can't smell ကျွန်တော်ခွေးလေးအနံ့မခံနိုင်တာဘာမှမရှိဘူး okay can ဆိုရင်ရောရတယ်ခွေးကိုရွက်ပြောရင်လည်းရတာပေါ့နော်ရွက်ပြောတဲ့အဓိပ္ပာယ်ဖြစ်သွားတာပေါ့ငါခွေးကအနံ့ခံနိုင်တာဘာမှမရှိဘူးတခုမှအနံ့မရဘူးဆိုတဲ့သဘောဖြစ်ကုန်တာဘာမှသုံးမရဘူးဆိုတော့ချင်းလည်းရတယ်နော်ကိုယ့်ရဲ့ idea ပေါ်ပဲမူတည်တယ် there's nothing ဘာမှမရှိဘူး my dad solved ဆိုတာဖြည့်ရှင်းတယ်ငါအဖေဖြည့်ရှင်းတယ်အဲ့တော့ကျွန်တော်အဖေမဖြည့်ရှင်းနိုင်တာဘာမှမရှိဘူးဟုတ်ပြီမဖြည့်ရှင်းနိုင်တယ်ဆိုတော့ can လား cannot လားအဲ့ဒါမျိုးပေါ့နော်အဲ့တော့ there's nothing my dad cannot solve there's nothing my dad can't solve ကျွန်တော်အဖေမဖြည့်ရှင်းနိုင်တာဘာမှမရှိဘူးကဲအဲ့ဒါခုနကလိုပဲနည်းနည်းလေးရွက်ပြီးပြောချင်တာဖြည့်ရှင်းတတ်တာဘာမှမရှိဘူးဆိုရင်လည်းရတယ် my အဲ့လိုပြောမလို့ဆိုရင် there's nothing my dad can solve ကျွန်တော်ဖြည့်ရှင်းနိုင်တာဘာမှမရှိဘူးပြောလို့ရတယ်နော် there's nothing ဘာမှမရှိဘူး I overcame
overcome ဆိုတာတခုခုအောင်မြင်အောင်လုပ်ပြီးကြော်လွှားလိုက်တာနော်အတိအကျပြောရင်ကြော်လွှားတယ်ပေါ့နော်ဖြတ်ကျော်တယ်ကြော်လွှားတယ်အဲ့တော့ကျွန်တော်မကြော်ဖြတ်နိုင်တာမကြော်လွှားနိုင်တာဘာမှမရှိဘူးဆိုတဲ့ကြောင့်မလို့နော် there's nothing ဟုတ်ပြီတခုကမကြော်ဖြတ်နိုင်တဲ့ဆိုတဲ့ကြောင့်မလို့ cannot ဒါကြောင့် there's nothing I cannot overcome there's nothing I cannot overcome ဟုတ်ပြီကျွန်တော် overcome မလုပ်နိုင်တာဘာမှမရှိဘူး there's nothing ဘာမှမရှိဘူး he answers သူဖြေတယ်သူမဖြေနိုင်တာဘာမှမရှိဘူးဆိုရင်ဟုတ်ပြီမဖြေနိုင်တာဆိုတော့ cannot right အဲ့တော့ there's nothing he cannot ဒါလည်းဆိုရင် answer ကဲပြောင်းပြန်လေးသုံးခြင်းရောသူဖြေနိုင်တာဘာမှမရှိဘူးတခုမှမသိတာအဲ့တော့ there's nothing he can answer သူဖြေနိုင်တာဘာမှမရှိဘူးပဲပြောပြောသူမဖြေနိုင်တာဘာမှမရှိဘူးပဲပြောပြောကိုကြိုက်တယ်လို့သုံးလို့ရတယ် can လား cannot လား okay အဲ့တော့ဒီနေ့မနာတစ်ခုထပ်ပြောမယ်ဒီ can တွေ cannot တွေနိုင်ဆိုတဲ့စကားလုံးတွေမနိုင်ဆိုတဲ့စကားလုံးတွေမထည့်ပဲသုံးကျင်လည်းရရင်နော်ဟုတ်ပြီဥမာကျွန်တော်လိုချင်တာဘာမှမရှိဘူးပြောချင်တယ်ဆိုပါလေအဲ့တော့ဘာမှမရှိဘူးဆိုရင် there's nothing ကျွန်တော်လိုချင်တာဆိုတော့ I want ပြီးပြီဒီဟာမျိုးမှာနိုင်ညာတွေတက်တာတွေထည့်ကြမလို့တွေ့လားကျွန်တော်လိုချင်တာဆိုတော့ I want ဆိုတဲ့တစ်လုံးနဲ့ပြီးတယ် okay အဲ့လိုမျိုးပဲနော်အဲ့တော့ there's nothing I want That's it, guys. If you enjoyed this video, don't forget to like and subscribe for more videos. Catch you later.